မင်္ဂလာပါခင်ဗျာဒီနေ့ပြောမယ့်အကြောင်းကတော့ဒီမတ်တောင်းပေါ့နော်မတ်တောင်း language ကိုသုံးပြီးဘယ်လိုရေးလဲပေါ့စီးမဖို့ဒီမှာ HTML ကိုတချို့ HTML တွေကို pass လုပ်ပြီးတယ်ဒါပေမဲ့အခုဒီမှာပြောမှာတော့ markdown language ပေါ့နော် markdown language ကိုသုံးပြီးတော့ရေးလဲဆိုတော့အဲ့တော့အဲ့အကြောင်းမပြောခင်မှာအခုဒီပြောမှာ markdown ရဲ့ခွင့်ပြုထားတဲ့အတိုင်းအတာတွေကနေပြီးတော့လှအောင်ပြောနော်ကိုလေးကိုလှအောင်ဒေသသက်တွေရေးကြပါဒါဥပမာပြရမယ်ဒီကောင်ပေါ့ဒီကိုဒါတော့unicornia ဆိုတော့ဟောနေရေးရတာဖြစ်ပါတယ်ဒီမှာcolumn နှစ်ခုခွဲပြီးတော့ပေါ့နော်ဒေသသက်လေးရေးထားတယ်နောက်တော့ထားပါတော့ဒီလိုပုံလေးတွေပေါ့နော်ဒီလိုကောင်းပုံလေးသူတစ်ခုနဲ့တစ်ခုလိုက်ပြီးတော့ဟောအဲ့တော့ဒါက lollipop ပုံလေးပေါ့နော်အဲ့လိုပန်းဒီပုံလေးတွေအဲ့လိုသူဟိုမဲ့တင့်တော်တဲ့ဟောပေါ့တစ်ခုပေါ့နော်ပုံဟွာလေး sample လေးတွေသူထည့်ထားပါတယ်ဆိုတော့အဲ့အရာတွေအကုန်လုံးသူဘယ်လိုရေးထားလဲကျွန်တော်ကြည့်လို့ရတယ်ဒါဒီတမားမျိုးဆိုတော့ဒီကောင်သူဟိုရေးတဲ့လူကပဲကြည့်ပြရတော့ဒါပေမဲ့တို့မှကြည့်လို့ရတဲ့နည်းရှိပါတယ်အဲ့ဒါသူဘယ်လိုရေးထားလဲနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ streaming ဆိုတာတွေ့ streaming ဆိုတာတွေ့ရတယ်ဗျာ streaming ကို IP ဆွဲနေမှာဒီလေးပြောင်းလိုက်မယ်ဒီတော့ enter ခေါက်လိုက်ရင်ဆိုတာဟုတ်ပေါ်လာတော့သူဘယ်လိုရေးထားလဲပေါ့နော်တော်မှာတချို့ test တွေမှာဆိုရင်တော့ဒါကိုနှိပ်လိုက်တော့ကျေဖြစ်သွားတော့နော်သူ test တွေမှာဆိုရင်ဒီမှာ center ဆိုတဲ့ test တွေရှိတယ်နောက်ပြီးတော့ဒီမှာဆိုရင် test justify လုပ်ထားတယ် full right full left ပေါ့နော်စာပေလုပ်ထားဒါတော့မှားတော့ full right ဖြစ်ရပါတော့နောက်တော့ဒီမှာအဲ့ဆိုရင်ပြောဒီ character summary လေးပေါ့နော်အဲ့ summary လေးကိုလုပ်ထားတယ်ဒီမှာဒီလိုပါမျိုးတော့ထားပါတော့ဒါဆိုရင်summary ဖြစ်မယ်ဆိုကြည့်ရအောင်အဲ့ summary ကိုတော့ခုထည့်လိုက်ရတယ်ဒါရင်ဘာလို့လဲဆက်လာတော့ထားပါအဲ့လိုဒီလိုသုံးရတော့ဒါသူများရေးထားတဲ့ post ကိုအတူခိုးမယ်ဆိုလဲခိုးလို့ရတယ်ဒါမှမဟုတ်ကိုယ်တိုင်ပဲသိအောင်ပေါ့နော်ဘယ်လိုမှစကြောက်ဒီဟောမှာဆိုရင်ဒီဒေသလေးဖြစ်အောင်ပေါ့နော်ဘယ်လိုရေးထားလဲပေါ့အဲ့တွေ့တယ်မှာဟိုလေးနဲ့ဒါဆို H2 ပေါ့နော်ဆိုတော့အများကြီးကဒီအပေါ်က title ပေါ့ title ကကျတော့ H1 နဲ့ရေးထားတာဖြစ်လို့ကျွန်တော်တို့ကစသုံးတဲ့အချိန်မှာဒီဒုတိယခေါ်တော့ H2 အနေနဲ့စသုံးရပါတယ် H1 နဲ့ရေးတာ H1 နဲ့သုံးတော့အပေါ်ကတူအဲ့တော့သူ့ရဲ့ဟိုလေဒီခေါင်းစဉ် H2 ခေါင်းစဉ်အောက်မှာရှင်းထပ်ပြီးခေါင်းစဉ်ထပ်ခွဲခြင်းပဲရှင်းနေဆိုရင်တော့ H3 ခေါင်းစဉ်ကိုသုံးပြရအဲ့လိုမျိုးတော့တစ်ဆင့်ဆင့်ချောပြီးသုံးပြရမှာဖြစ်ပါတယ်အဲ့တော့H1 H2 ဆိုတော့ဒီအင်္ဂလိပ်လိုပေါင်ဆိုင်လေးပေါ့နော်ဟိုလိုခေါ် hash လို့ပေါ့ဒီဖုန်းတွေမှာဆိုတော့အဲ့ hash လေးကိုတစ်ခုပဲထားရင်တော့ H1 ပေါ့H1 အကြီးဆုံးဖြစ်မယ်နှစ်ခုဆိုရင် H2 သူ့လည်းနည်းနည်းသေးပါဘူးကျွန်တော်တို့ H3 ဆို H3 ပေါ့နော်ဆိုရင်အဲ့လိုလေးကိုသူကကြတစ်ဖက်ပဲထားရလို့တယ်နှစ်ဖက်လုံးမှာထားကြမလို့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်အဲ့ပြင်တော့စလုံးတွေကိုကျွန်တော်ဘိုးတင်လို့ရတယ်ဆိုတော့ဒီ H တွေကတော့သူဘိုးပေါ်တစ်ခါပါပြီးသားပေါ့နော်ဒီဒါမှမဟုတ်လည်းခုစလုံးတွေပေါ့ခုဒီစာကြောင်းထဲမှာရေးထားတဲ့စလုံးတွေကိုတချို့ emphasize လုပ်ချင်တဲ့ထူးပြီးတဲ့စလုံးတွေကိုဘိုးတွေဟောဘိုးတင်ပေးလို့ရတယ်ဘိုးတင်ပေးမယ်ဆိုရင် star နှစ်ခုပေါ့ဒါမှမဟုတ်လည်းအဲ့လိုမဟုတ်ဘူးဆိုလည်းဒါတော့အနာစကူနှစ်ခုနဲ့လည်းလုပ်လို့ရတယ်ပေါ့နော်ဟာတူတူပါပဲအခုတွဲသုံးလို့ရတာဆိုတော့ဘိုးပဲပေါ့နော် italic ကြတော့အဲ့လိုပဲ italic ဆိုတာတော့စလုံးစောင်းပေါ့ဟိုစလုံးစောင်းနေတဲ့စလုံးကိုတခုကိုဒါသူကြတော့ star ဟိုဘယ်တစ်ခုညာတစ်ခုနဲ့လုပ်ရတယ်ဘယ်လို star တစ်ခုကိုဖြုတ်လိုက်မှဆိုတော့ကလုံးတော့ပေါ့နော် italic ဟုတ်တော့ဟုတ်ပြီအဲ့ဆိုရင်လုပ်ပြီးဘိုးက italic လုပ်ချင်တယ်ဆိုရင် star 3ခုဒါမှမဟုတ်လည်းဟိုနှစ်ဖက်လုံးက star 3ခုထည့်မယ်ဒါမှမဟုတ်လည်း underscore 3ခုထည့်လည်းထည့်လို့ရတယ်ဒါမှမဟုတ် underscore နဲ့ star နဲ့ပေါင်းပြီးထည့်မယ်ဆိုလည်းထည့်လို့ရတယ်ဒီမှာဒါတော့ strike through ပေါ့
strike တူကကြတော့တခုခုကိုရေးရတာတခုကိုတော့မှဖြစ်ချင်ဥပမာ discount လို့ဟာမျိုးပေါ့ဈေးတစ်ခုကနေနောက်ဖြစ်လိုက်ပြီးနောက်ဈေးတစ်ခုပြချင်တယ်ဆိုတော့ strike တူဖြစ်သွားပြီဟိုပေါ့ဒါပေါ့ဒါဆိုကျွန်တော်ရေးမယ်ဆိုရင်$20ပေါ့နော်$20ဟုတ်တော့ပေါ့ကျွန်တော်$10ပဲလို့ရေးမယ်ဆိုရင်အဲ့လိုဒီအောင်$10$19ပေါ့ဒါပေါ့ဈေးလျှော့ပေးလိုက်တယ်နော်အဲ့လိုမျိုးဖြစ်လိုက်တယ်$19ကြီးအဲ့လိုနောက်တစ်ခုရေးလို့ရတာပါလဲဆိုဒီမှာချုပ်စလုံးတွေပေါ့နော်စလုံးတီးတီးလေးတွေကိုဟိုဟာ emphasize လို့ပြောမှာဆိုတီးတီးလေးနဲ့ပေါ်ပြခြင်းတဲ့အခါကျရင်လေအဲ့ဆက်ဒါမှမဟုတ်ရင်ဟောပေါ့စပီတူကဟောပေါ့ဆက်စခွင့်နဲ့ super script ဆိုတာဘယ်လိုလဲဟို Microsoft Word တွေမှာသုံးတယ်ပေါ့နော်သူကစလုံးကိုမူလစလုံးကနေအပေါ်ကိုတင်ခြင်းတဲ့ကဥပမာ square တော့ပေါ့ h square တော့ဘာလို့သုံးခြင်းတဲ့အခါကျရင်အဲ့လိုဒါတော့ဟုတ်ပြီ h square ပါကြရောနော်အဲ့လိုရေးခြင်းတဲ့အခါကျရင်ဟုတ် h square လို့ရေးပြီးတော့ h square ဆိုရင် h ဆိုရင်ပြီးတော့ square ဆိုရင်စပီရပါနော်ထည့်လိုက်မယ်ပြီးတော့ဒါဆိုရင်စပီရကို set super script ဆိုရင်အပေါ်တက်သွားပါတော့နောက် set script ဆိုရင်အောက်ကိုဆင်းသွားပါဒါဆိုရင် h2 ကိုပေါ့h ပြီးတော့ h set ဒါဆိုရင်2 h set ပြီးတော့ဟိုပေါ့အဲ့လိုမျိုးအဲ့ဆိုရင်တော့h square ဖြစ်မယ်ဒါ set script နဲ့ရေးတဲ့ h square ဖြစ်မယ်ပြီးတော့ super script နဲ့ရေးထားကြတာကြတော့ h2 လို့ပုံစံမျိုးရေးလိုက်တာဒါမှမဟုတ်လေသူ့ရွယ်တက်သုံးပြီးတော့အခရာတတိလေးအနေနဲ့ပေါ်အောင်လို့နော်စလုံးတတိလေးနဲ့ပေါ်လာမှာတော့ဒီဟာဒီလူကာတာရောက်တော့အများကြီးပဲဟိုကရေးထားလို့ဒီဆိုရင်နောက်ကစလုံးကမပါလေရအဲ့လိုနော်ဒါဆိုရင်ဘယ်လို2မဟုတ်ဘူးဒါပါဒါ7မဟုတ်ဘူး6ဆိုရင်ဘယ်ပြောင်းအောင်လဲပါဘူးတော့အဲ့လိုတော့ဆိုင်လို့ဆိုတော့အကုန်လုံးတော့မသိဘူးလားပုံမှန်เนี่ยတမျိုးပြောင်းသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီဗီဒီယိုမှာအဓိကထားပါဒီမအောင်ဆုံးအပေါ်က title မှာရေးထားတာဒီ title မှာရေးထားတာ h1 ကိုသုံးတာဖြစ်လို့တော့ကျွန်တော်စသုံးရင် h2 ကနေစသုံးရမယ်နောက်တစ်ခုကကျတော့သူတဲ့အောက်မှာထပ်ပြီးခေါင်းလေးထပ်ခွဲခြင်း h3 ပေါ့နော်ဒါဟိုကလည်း h2 ကိုမကြိုက်ဘူး h3 နဲ့စားခြင်းနဲ့ဆိုပြီးစားပြရတော့တော့ဒီကြားမှာစလုံးတွေကိုဘိုးနဲ့ထားမလား italic ထားမလားနောက်ပြီးတော့ဒါဘိုး italic တွဲသုံးနေရတယ်ပြီးတော့ strike 2သုံးနေရတယ်နောက်တော့super နဲ့ set script ပေါ့ပြီးပြီးတော့ဘာလို့သုံးရတာတော့အကြောင်းအရာတစ်ခုနဲ့တစ်ခုချားခြင်းလဲဆိုရင်ဟောပေါ့အဲ့ဒါဆိုသုံးဒါမှမဟုတ်လဲ star သုံးပေါ့နော်အဲ့လိုမျိုးအဲ့လိုကဟို HR ပေါ့နော် horizontal line တွေပေါ်လာတော့ဖြစ်ပါတယ်အဲ့ဒီမှာတော့ horizontal line လေးပေါ်လာတယ်တော့ကြည့်ရတယ်တကယ်ကျွန်တော်ဒီကြားထဲမှာထည့်လိုက်ပါလို့horizontal line တွေပေါ်လာဒီအောက်မှာ horizontal line တွေကြီးအဲ့ကြီးလို့ရပါတယ်ခုချိန်လဲပြီးတော့ပြောတယ်တော့လုံးနဲ့ကြည့်လိုက်ပါဖြစ်ပါတယ်ပြီးတော့နောက်ဒီတစ်ခုမှာတော့ဒီနေ့မထောင်းတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်တင်ပြပြီးတော့ဖြစ်ပါတယ်